Hello အားလုံးမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ကတော့သူလာပါအခုလိုနေရဒီချိန်မှာပင်လယ်ကမ်းခြေကိုပန်းမြစ်ကြီးသွားပြီးကိုယ်တိုင်ကိုယ်တည်းဖြောတောက်ခြင်းနဲ့ပေါ်တာတို့အတွက် Passion Blue Gin Face Summer ကိုယ်တည်းလေးကိုဖြောဆက်ပြသသွားပါမယ်ခင်ဗျာ Passion Blue Gin Face Summer ကိုယ်တည်းတို့ပါဝင်မဲ့ပစ္စည်းလေးတွေကတော့ Gin Passion Blue Syrup Lime Juice Lemon Butter တို့ပဲဖြစ်ပါတယ်ခင်ဗျာ Okay ဗီဒီယိုလေးကိုစလိုက်ရအောင်ပထမဦးဆုံးခွက်ကိုရေခဲရတာပါမယ်ခင်ဗျာGin 60 ml ထည့်ပါမယ်Passion Fruit Syrup 30 ml ထည့်ပါမယ် Lime Juice 10 ml ထည့်ပါမယ် Lemon Butter 5 ဆက်လောက်ထည့်ပါမယ်โอเคရှယ်လိုက်ရအောင်garnish လေးထည့်ပါမယ်ဒါလေးကတော့ Passion Fruit Gin Face Summer ကိုယ်တည်းလေးပဲဖြစ်ပါတယ်ခင်ဗျာကျွန်တော်ရဲ့ channel လေးကိုလည်း like and subscribe လုပ်ပေးခဲ့ကြဖို့မြင်တာရက်ခံပါတယ်ခင်ဗျာ Okay ဗီဒီယိုလေးကတော့ဒီလောက်ပါပဲခင်ဗျာနောက်ဗီဒီယိုမှာပြန်တွေ့ကြရအောင်